နိုဝင်ဘာလ15ရက်နေ့ည7:30မိနစ်အချိန်ကမန္တလေးချမ်းမြသာစီမြို့နယ်မြို့ဟောင်းစကောင်းဘူရာဝင်းအတွင်းရှိရပ်ထားတဲ့ရထားတွဲလေးတွေမီးလောင်မှုဖြစ်ပွားခဲ့တယ်လို့သိရပါဗျ။မီးလောင်မှုဖြစ်ပွားရာနေရာကိုတိုင်းဒေသကြီးမီးသတ်ဦးစီးဌာနက level 2သမဂ္ဂမီးငြိမ်းသတ်ယာဉ်20ရေးသတ်ယာဉ်10စီးအုပ်ချုပ်ရေးယာဉ်10စီးနဲ့ငြိမ်းသတ်ခဲ့ရာနိုဝင်ဘာလ16ရက်နေ့မနက် 7:30 မိနစ်အချိန်မှာမီးထိန်ချုပ်နိုင်ခဲ့တယ်လို့သိရပါဗျ။မီးလောင်မှုဖြစ်စဉ်ကြောင့်လူစီးရထားတွဲ3တွဲနဲ့အိတ်ဆင်တွဲမီးလောင်ကျွမ်းခဲ့တယ်လို့သိရပါဗျ။မီးလောင်ရနေရာကိုမီးတက်ရင်များအလွယ်တကူတွားရောက်နိုင်ခဲ့ခြင်းမရှိရာကြောင့်မီးလောင်မီးအချိန်တော်ကြာမှမီးငြိမ်းတက်ခဲ့ရကြောင်းလည်းသိရပါဗျ။မီးလောင်မှုဖြစ်စဉ်နဲ့ပတ်သက်ပြီးသက်ဆိုင်ရာနေမြေရဲစခန်းမှစုံစမ်းစစ်ဆေးနေကြောင်းလည်းသိရပါဗျ။